မင်္ဂလာပါရှင်11ရုပ်သံရဲ့မေလ13ရက်နေ့နေ့လပိုင်းသတင်းဓာတ်ထုတ်မှုအစီအစဉ်စတင်ပါတော့မယ်။ဒီနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့တဝဲခိုင်အတွင်းလျှက်စစ်တအားထုတ်လုပ်ဖြန့်ဖြူးခြင်းလုပ်ငန်းများကို GGS ကုမ္ပဏီမှလက်ရှိဘဏ္ဍာနှစ်ကုန်အထိယာယီလုပ်ကိုင်ပြီးဖြစ်ပြီးယခုလမှစ၍မိသားကအနုထားအသစ်ဖြစ်ကောက်ခံသွားမယ်ဆိုတဲ့သတင်း။ဘကုမြကူတရာတန်လင်းအမှတ်3ကိုယနေ့စတင်တိစောက်ပြီးဖြစ်ပြီးတန်လင်းတရာချီကက်လန်ဟောင်းတကိတာပတ်ချန်းကိုပိတ်ထားမယ်ဆိုတဲ့သတင်း။ဖကန်တွင်ကလေးတခုလို့တန်တရာရှိသူတို့အုပ်ကိုလူစုလူဝေးဖြစ်ဖမ်းဆီးရယ်ဆိုတဲ့သတင်း။တရုတ်မှဝင်သောအာလူနှင့်ကျက်သွုံများကြောင့်ဟဲဟိုမျိုးရှိအာလူနှင့်ကျက်သွုံပြူဆိုင်တောင်သူများအရှုံးပေါ်နေကအရင်ပြုတ်သူများလည်းရှိဟုဒေသခံများပြောကြားရယ်ဆိုတဲ့သတင်း။အားပေမှုပြင်းထန်လာတဲ့အိန္ဒိယအထွေထွေရွေးကောက်ပွဲစတမအဆင့်ကျင်းပရယ်ဆိုတဲ့သတင်း။26ကြိမ်မြောက် yellow vest ဆန္ဒပြမှုအတွင်းဆန္ဒပြသူဦးရေအနေဆုံးသို့ကြဆင်းနေဆွဲတဲ့မန်စီးတီးအနေနဲ့အလွန်ကောင်းတဲ့ရာသီတစ်ခုပိုင်ဆိုင်ခဲ့ခြင်းဖြစ်တယ်လို့လီဗာပူးနှိပြ club ချီးကျူးတယ်ဆွဲတဲ့အစားရှိတဲ့ပြည်တွင်နိုင်ငံတကာနဲ့အားကစားသတင်းများကိုတင်ဆက်ပေးတော့မှာပါပြည်ရင်းသတင်းများကိုတင်ဆက်ပေးပါတော့မယ်။ဦးစိုးအနေနဲ့ဒဝဲခန့်အတွင်းလျှက်စစ်တအားထုတ်လုပ်ဖြန့်ဖြူးခြင်းလုပ်ငန်းများကို GGS ကုမ္ပဏီမှလက်ရှိဗဒာနှစ်ကုန်အထိယာယီလုပ်ကိုင်ပြီဖြစ်ပြီးယခုလမှစ၍မိသားကအနုထားအသစ်ဖြစ်ကောက်ခံသွားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။တနင်္လာနေ့တိုင်းဒေသကြီးဒဝဲခန့်မှာလျှက်စစ်တအားထုတ်လုပ်ရေးနဲ့ဖြန့်ဖြူးရေးလုပ်ငန်းနှစ်ခုစလုံးကိုလုပ်ကိုင်နေတဲ့ GGS ကုမ္ပဏီကိုလက်ရှိဗဒာနှစ်ကုန်အထိယာယီလုပ်ကိုင်ဝင်ပြုမှာဖြစ်ပြီးအခုလမှစပြီးမိသားကအနုထားအသစ်ဖြစ်ကောက်ခံသွားမယ်လို့တိုင်းဒေသကြီးအစိုးရအဖွဲ့လျှက်စစ်နဲ့စွမ်းအင်ဝန်ကြီးကပြောပါတယ်။နိုင်ငံတော်အစိုးရထံသို့ဂတ်စ်ပိုးငွေကြေးချက်10ဘီလီယံကျော်ပေးသွင်းရန်ကြံရှိနေတဲ့ GGS Global Grand Service Company ကိုလက်ရှိလုပ်ကိုင်နေတဲ့ဒဝဲခရိုင်လျှက်စစ်ထုတ်လုပ်ရေးနဲ့ဖြန့်ဖြူးရေးလုပ်ငန်းနှစ်ခုစလုံးအားတိုင်းဒေသကြီးအစိုးရအဖွဲ့ကက်ဘိနက်အစည်းအဝေးဆုံးဖြတ်ချက်အရယာယီလုပ်ကိုင်ွင့်စာချုပ်တင်ချုပ်ဆိုပြီးမိသားကနှုံထားတင်တဲ့လာမယ့်စက်တင်ဘာလကုန်အထိဆက်လက်လုပ်ကိုင်ခွင့်ပြုသွားမှာဖြစ်ကြောင်းအဲ့လိုဆုံးဖြတ်ခဲ့မှုကို GGS ကုမ္ပဏီကလက်ခံခဲ့ပြီးကုမ္ပဏီနဲ့တိုင်းဆွေရကြစာချုပ်အစ်ကိုယခုလအတွင်းမှာချုပ်ဆိုသွားမှာဖြစ်ကစာချုပ်ချုပ်ဆိုပြီးရင်ပြည်သူများထံချပြသွားမယ်လို့တိုင်းဒေသကြီးအစိုးရအဖွဲ့လျှက်စစ်နဲ့စွမ်းအင်ဝန်ကြီးဦးအောင်သူရကပြောပါရယ်အခုမေလာကနေစပြီးယူနစ်ဈေးနှုန်းတိုးမှာဖြစ်ပေမဲ့ဘယ်လောက်တိုးမလဲဆိုတာကတော့တိုင်းဆွေရအဖွဲ့ကနေအတည်ပြုပေးမှာပဲသိရမယ်လို့ဝန်ကြီးဦးအောင်သူရကပြောပါရယ်ဒဝဲခိုင်လျှက်စစ်ကိစ္စများအတွက်ဆောင်ရွက်ရန်တိုင်းဒေသကြီးအစိုးရအဖွဲ့ကဖွဲ့စည်းပေးထားတဲ့အဖွဲ့ဝင်34ဦးပါဝင်တဲ့ဒဝဲခိုင်လျှက်စစ်တအားထုတ်လုပ်ခြင်းနဲ့ဖြန့်ဖြူးခြင်းဆိုင်ရာအထောက်အကူပြုကြီးကြပ်မှုကော်မတီကဧပြီလ28ရက်နေ့မှာပြုလုပ်တဲ့အစည်းအဝေးမှာဆုံးဖြတ်ချက်ချခဲ့တဲ့အချက်တွေကိုတိုင်းဒေသကြီးအစိုးရအဖွဲ့ကက်ဘိနက်အစည်းအဝေးကိုပေးပို့ခဲ့ပြီးကက်ဘိနက်အစည်းအဝေးမှာအခွင့်ပြုတဲ့အချက်များကိုအကောင့်ထည့်ဖော်နေကြောင်းအကောင့်ထည့်ဖော်မှုကိုကော်မတီမှဆက်လက်ဆောင်ရွက်မှာဖြစ်ပြီးအဲ့ဒီဆောင်ရွက်မှုတွေကိုကက်ဘိနက်မှအတည်ပြုပြီးမှသာပြည်သူများထံကိုချပြမှာဖြစ်တယ်လို့ရင်းကော်မတီရဲ့ဥက္ကဋ္ဌလည်းဖြစ်တဲ့ဝင်းကြီးဦးအောင်သူရကပြောပါတယ်မေလာအတွက်လက်ရှိတုံးပြနေတဲ့လျှက်စစ် unit ဈေးနှုန်းတွေဟာရခိုင်အုံပြနေတဲ့တက်ယူနေ200ကျပ်နှုန်းမဟုတ်တော့ဘဲ GGS ကုမ္ပဏီနဲ့တိုင်းဆွေရကြမကြမီရပိုင်းတွင်စာချုပ်ချုပ်ဆိုပြီးတမမဲ့ဈေးနှုန်းအသစ်နဲ့မီတာကကိုလျှက်စစ်သုံးဆွဲသူများကပေးချေရမှာဖြစ်ကြောင်း GGS ကုမ္ပဏီနဲ့တိုင်းဆွေရကြချုပ်ဆိုမဲ့စာချုပ်မှာယာယီစာချုပ်ဖြစ်ပြီးစာချုပ်တက်တန်ဟာယခု2018-19ခုနှစ်ဗန္ဒာယီနှစ်အကုန်စက်တင်ဘာလအကုန်ထိသာဖြစ်ကြောင်းနဲ့ GGS ကုမ္ပဏီဟာယာယီလုပ်ကိုင်ခွင့်ပေးထားတဲ့ကာလအတွင်းဒဝဲခိုင်လျှက်စစ်ထုတ်လုပ်ရေးနဲ့ဖြန့်ဖြူးရေးလုပ်ငန်းနှစ်ခုစလုံးအတွက်တင်နာအသစ်ခေါ်ယူသွားမှာဖြစ်ကယာယီစာချုပ်တက်တန်ကုန်သွားပါကဘယ်လိုဆက်လုပ်မလဲဆိုတာကိုကော်မတီစီဝေးပြုလုပ်ဆုံးဖြတ်သွားမယ်လို့လည်းဝန်ကြီးဦးအောင်သူရကပြောပါတယ်GGS ကုမ္ပဏီရဲ့တာဝန်ရှိသူ3ဦးကနိုင်ငံတော်အစိုးရထံဂတ်စ်ဖိုးငွေမပေးသွင်းခြင်းနဲ့ကုမ္ပဏီရဲ့အခြားလုပ်ငန်းများအတွက်လက်ပေးလက်ယူမှုများကျူးလွန်ခဲ့တယ်လို့ဆိုကာတိုင်းနိုင်ငံတိုင်းဝန်ကြီးချုပ်ဟောင်းဒေါက်တာလင်းလင်းမော်နေအတူအာရီလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ရဲ့အမှုဖွင့်တရားစွဲခြင်းကိုခံရပြီးလက်ရှိမှာတရားရင်ဆိုင်ရတယ်လို့သိရပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပဲခူးမြို့ကူတရာတန်လင်းအမှတ်3ကိုယနေ့စတင်တိစောက်ပြီးဖြစ်ပြီးတန်လင်းတရာချစ်ကက်လန်ဟောင်းတကိတာပတ်ချံကိုပိတ်ထားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ပဲခူးမြို့ကူတရာတန်လင်းအမှတ်3ကိုယနေ့စတင်တိစောက်ပြီးဖြစ်ပြီးတန်လင်းတရာချစ်ကက်လန်တကိတာပတ်ချံမူလကတ္တရာလန်ဟောင်းကိုပိတ်ထားမှာဖြစ်ကမော်တော်ယာဉ်များအနေနဲ့လမ်းဘေးဝဲရနှစ်ဖက်မှာအစ်စ်တိုးချက်တိစောက်ထားတဲ့ကတ္တရာလမ်းစ်များအတိုင်းမောင်းနှင်အသုံးပြုကြရမှာဖြစ်တယ်လို့သိရပါဗျ။တန်လင်းတရာချင်းကလန်တာဂေတာဘတ်ချန်ကိုတာဂေတာအဝိုင်းအနီးတရား၈တောင်ဖျားရှိကနေရှုကင်းတာမျိုးပတ်လမ်းထိပ်အထိမူလကတရာလမ်းကိုပိတ်သိမ်းပြီးတရားလုပ်ငန်းခွင်အဖြစ်စတင်အသုံးပြုရမှာဖြစ်တာကြောင့်
လမ်းဘေးဝဲရနှစ်ဖက်မှာအသစ်တိုးချဲ့တိဆောက်ထားတဲ့ကတ္တရလမ်းသစ်များအတိုင်းမောင်းနဲ့အတုံးပြူကြရမှာဖြစ်တယ်လို့စီမံကိန်းအကောင့်ထယ်ဖော်ရေးအဖွဲ့မှာထုတ်ပြန်ထားတာဖြစ်ပါတယ်။ဘကုံးမြေကိုတရာတန်လင်းတရာအမှတ်3တိဆောက်ရေးစီမံကိန်းရဲ့ရန်ကုန်ဘက်ကန်ရှိခုံးကျော်တရာပနတ်တန်ကျဲခန်းနာကိုရောရန်ကုန်မြို့တာဂိတမြို့နယ်ရှုခင်းသာမြို့ပတ်လမ်းအနေရှိခုံးကျော်တရာတိဆောက်မဲ
ดอลลาร์43,666ตันซึ่งสูบบังดอลลาร์43,666ตันลดลงจากเดือนก่อนหน้าที่ดอลลาร์43,666ตันซึ่งสูบบังดอลลาร์43,666ตันลดลงจากเดือนก่อนหน้าที่ดอลลาร์43,666ตันซึ่งสูบบังดอลลาร์43,666ตันลดลงจากเดือนก่อนหน้าที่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 ดอล
ဒါကိတာနဲ့တန်လင်းမျိုးကိုဆက်သွယ်ထားမဲ့တန်လင်းတရအမှတ်3တရအရှိမှာ 1920m ရှိလာပြီးပင်မတရအရှိမှာ1924m ထောင်းနေရာ24m ရှိလာကတာကိတာဘတ်ချံချင်းကတရအရှိမှာမီတာ380ပြီးတန်လင်းဘတ်ချံမှာ604m နဲ့တိဆောက်သွားမှာဖြစ်တယ်လို့ထုတ်ပြန်ချက်တွေအရသိရပါတယ်ဆက်လက်ပြီး ဖားကန်တွင်ကလေးတခုလို့တန်ရရှိသူတူဦးကိုလူစုလူဝေးဖြစ်ဖမ်းဆီးရဆွဲတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါမယ်။ကချင်ပြည်နယ်ဖားကန်မြို့နယ်စိတ်မူအုပ်စုကောင်းဆန်ကျေးရွာမှာကလေးတခုလို့တန်ရရှိသူတူဦးကိုမေလ12ရက်နေ့ကလူစုလူဝေးဖြစ်ဖမ်းဆီးခဲ့လို့တဲ့ရင်ရရှိပါတယ်။ ကလေးတခိုးလို့ယူစားပြီးဝိုင်းဝန်းဖန်းစီယူစားရသူဟာရှမ်းပြည်မြောက်ပိုင်းနမတူမျိုးမန်းပန်ကျေးရွာကနေအသက်45နှစ်အရွယ်ရှိအမျိုးသားတအူးဖြစ်ပြီးဖားကန့်ဒေသမှာအရှိမော်ရှန်ကျေးရွာမှာနေထိုင်ခြင်းဖြစ်ကြောင်း၎င်းနှင့်အတူအမျိုးသားနှစ်ဦးအမျိုးသမီးတအူးတို့လိုက်ပါလာပြီးကြောက်လာဝဲခြင်းဖြစ်ကြောင်းကောင်းဆန်ကျေးရွာရက်ွက်လေးနေဦးမောင်မောင်ရှိန်နှင့်ဒေါ်သဇင်စိုးရိုးရဲ့9နှစ်
ကောင်းဆန်းကျေးရွာရာအိမ်မှုဥထုံတော်ဦးကအခုလိုပြောပါတယ်ကျွန်တော်တို့လူက300လောက်ကဝိုင်းလာလားရုံးထဲမှာတက်လိုက်ပြီးလို့အဲ့လိုတက်ပလာကိုရအမှုပတ်မှာဆိုလို့အတင်းတားပြီးကမှရဲကုန်ရဲအားလာလေတော်လေးကိုရခလီရောမိလာလေးဆိုင်ကျေဟုတ်လေကိုကြီးကဲကိုကခလီရောမိလာတောင်းတော့ကိုကြီးကတောင်းတော့လည်းကောင်းတာဆက်မပြန်သေးလို့တော့မောင်းကြည့်လာလိုက်တာတော့မရဘူးလေဝိုင်းမှာတော့မှမိလာတာမသိဘူးလေသူကခလီရောလေးနေခွဲနေသူကသူဘာကစကားပါလေကိုကြီးနှစ်ဖက်ပြောစကားတွေမှာကွဲလွဲမှုတွေရှိနေတယ်လို့ဖားကတ်မျိုးမရဲစခန်းမှတာဝန်ရှိသူတဦးကပြောပါရတယ်။အပေါ်အပေါ်လေးကမင်းခေါ်ရတော့ဗျ။ခေါ်ရတယ်ဗျာဒီကလေးကအဲ့မှာအင်ဂျီပါသွားရတယ်ဗျာဒီဆန်ကနေမြင်းပြဆန်ကနေပြောပါတယ်ဆိုတော့ခေါ်ဆောင်တော့တယ်ဗျာ။ခေါ်ဆောင်တော့တွေ့ရတယ်ဗျာဘွားကြီးတွေကလည်းဒီရောပုံပြီးတော့လည်းကလေးကကလေးကဝိုင်းခါကျရရရွာရဲဝိုင်းလိုက်တယ်ဗျာ။ဝိုင်းလိုက်တဲ့ခါကျတော့သူကထွက်ပြေးနေတဲ့ဓာတ်မှာမီးတဲ့ခါကျတော့အဲ့နဲ့နည်းနည်းပါတော့ဟိုရကြဝရဖြစ်တာဗောနော်မင်းတို့များလည်းရသောအနေအထားတစ်ခုကတော့ကလေးကအဖွားရရနေသူ့မိဖေးအေကိုအမှန်ပြောပြန်လိုက်တာရှိတယ်ဟိုဒါနဲ့လည်းတို့ဆိုတော့ဒါကတို့ဟိုဘက်တိုင်ကြားသူဘက်ကဆိုတဲ့ဟာဗောနော်တရားခံနည်းနည်းမေးကြည့်တဲ့ခါကျတော့တရားမေးကြည့်တာကတော့တရားခံကတော့သူကကြောက်ဝင်ဖို့သွားတယ်ဗောဗျာအဲသွားတဲ့ခါမှာတော့ဟိုဆန္ဒပြောသူဗောဟိုလူရောနေတာသူ့အဖေရတဲ့ကြောက်ရှာတော့ကြောက်ရွံ့မှုရှိတယ်ဗောအေးအဲ့အဲ့သူကအဲ့နဲ့ကလေးကိုတန်းပြခိုင်းတယ်ဗောကလေးကလည်းကလေးကိုခေါ်သွားတာဗောဗျာဒါကတော့ဟိုမှန်မှန်မှမသိသေးဗောကျားဝတီကဟောတော့အကမ်းချိုးတွေပေါ့။နောက်လည်းအသေးသေးတော့မဆက်ရဘူး။ဖြစ်စင်တဲ့ပတ်သက်လို့ဖန်စီထားသူကိုဖားကတ်မျိုးမရဲစခန်းမှာပါ81ရာဇသက်ကြီးဥပဒေပုံမှာ363လူခုံးမှုနဲ့အမှုဖွင့်အရေးယူထားတယ်လို့သိရပါဗျ။တရုတ်မှဝင်သောအာလူနဲ့ကြက်သွုံများကြောင့်ဟဲဟိုမျိုးရှိအာလူနဲ့ကြက်သွုံပြူဆိုင်တောင်သူများအရှုံးပေါ်နေကအရင်ပြုတ်သူများလည်းရှိဟုဒေသခံများပြောကြတဲ့ဆွေးနွေးတဲ့ကိုဆက်လက်တင်ဆက်ပေးကြပါမယ်။ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးခိုင်ကလောမြို့နယ်ဟဲအိုမြို့မှာရှိတဲ့အာလုံးနဲ့ကြက်သွန်ပြူဆိုင်တောင်သူတွေအရှုံးပေါ်နေကြပြီးအရင်ပြုတ်တဲ့တောင်သူတွေတောင်ရှိနေရလို့ဒေသခံတွေထံကသိရပါဗျ။တရုတ်ကနေဝင်လာတဲ့အာလုံးနဲ့ကြက်သွန်လေးကြောင့်၎င်းအခုနှစ်အာလုံးပေါ်ချိန်ရာသီကာလမှာဈေးနှုန်းနည်းပါးတာကြောင့်အရင်တတားပဲပြန်ရပြီးတပိတ်တာကိုငွေကျပ်900တာရရှိကြောင်းကြက်သွန်ပြူဆိုင်ရမှာနှစ်နှစ်ဆက်တိုက်အရှုံးပေါ်ခဲ့တာကြောင့်အရင်ပြုတ်ပြီးခြံရောင်းလိုက်ရတဲ့စိုက်တောင်သူ10ဦးထပ်မင်းရှိနေရလို့ဟဲဦးမျိုးကစိုက်တောင်သူတဦးဖြစ်တဲ့ဦးချမ်းသာကပြောပါရယ်။အလူအချင်းရတော့ဗျာကျောင်းအရင်လောက်ပဲရတယ်ဗျာ။တပိုက်တာ900ကကျွန်တော်2000မျိုးစိုက်ထားတယ်။ဤကားလေးဆိုတဤကားဖွဲလောက်ရှိတယ်။ဟုတ်ကဲ့။ချက်သွင်းကြတော့ဒီနေ့ကြတော့ဈေးမကောင်းတော့တရုတ်တွေတအားသွင်းတော့ကျွန်တော်တို့ဖက်မှာဈေးမရှိဘူးလေ။အတပိုက်တာမှာ300ပဲ900အလူရရောင်းရတယ်။
ลงแค่ได้ลงแค่ได้นี่ต้องอะไรเนี่ยต้องมีสิ่งนี้อะไรเราจะไปดาต้องทำอะไรอย่างเงี้ยกูจะไปดาต้องไปดามาต้องอย่างเงี้ยจันนโรสมเลยสุเอะพี่สาวตั้งต้องเสียดีเสียแล้วสมเลยนั่นนี่สมเลยนะโอ้แต่นี่ตั้งต้องเสียแรงงานตั้งแล้วสมเลยเยอะตัวเลยสิบวันเบียดตัวหลอดที่ได้สิเลยแต่ช่วงสมัยนี้เราเลยเยอะแบบสิเจ้าจันนโรคูตีเดียวมีกว่าจันนโรก็จะไปดาต้องทำไว้ใช่ยังไงมีจันนโรพี่ยังว่าเลี้ยงงานสิเลย เอ๊ะก็จะเราตัวขายช่างกงดาริตัวเองก็จันนโรมีผิวเรื่องมันเวนเอาซีอาร์เราตัวอะไรต้องงานสิเลยจันนโรอาลูอาร์เราที่จินนี่เราเวนเราเลยแบบจันนี่เราไม่ชอบเอาช่องเงินเราไม่ชอบเลยเฮ้ยอุ้มยูมาพี่อาผิวยาเนียงขาเสียยาพอนิ่งก็ยาเนี่ยใส่ยาริมาอาลูโกที่ก็ใส่ผิวจ้าบีอังเบมยูนี่มาเลยใส่ผิวจ้า เฮ้ยฮุมยูฮะฉันมีเนื้อมาอารมณ์ยาส่งใส่ผิวทั้งสิ้นเนี่ยตะคุบเชื่อไปพี่เนี่ยเชื่อใจยังไงน้องแค่ใส่ผิวทั้งหลุดเดือดเดียวอะไรจะต้องผิวเรื่อยๆน้องจะเสนาเจ้าปู่ตายน่าที่ตาเชื่อใจสีสันเป็นเราน้องที่อยากรู้เอาไว้ตอนที่ขยายรายละเอียดขยายนู่นด้วยอ่ะจะต้องผิวใส่ตั้งดูเรื่อยนั่นในสถานเอชเนี่ยยังใส่นิจายาบีเอชเป่าดูเรื่อยเย็บผิวดูเรื่อยสีนี้หลุดเดียวอะไรถ้าเจ้าตีนั่นเองเสนาตีนยังเสบุเสกว่าอามาเกจะยา
ဟဲဦးမျိုးကစိုက်တောင်သူတွေကပြောပါတယ်နိုင်ငံတကာသတင်းများကိုဆက်လက်တင်ဆက်ပေးကြပါတယ်အပြည့်မှုပြင်းထန်လာတဲ့အိန္ဒိယထွေထွေရွေးကောက်ပွဲစတမအဆင့်ကျင်းပရွှေသတင်းကိုတင်ဆက်ပေးကြပါတယ်အိန္ဒိယထွေထွေရွေးကောက်ပွဲကြီးအတွင်းစူပူဒေါသထွက်မှုတွေတဖြည်းဖြည်းကြီးထွားလာခဲ့ပြီးနောက်မေလဆနေရီကစတမအဆင့်မဲပေးပွဲကျင်းပခဲ့ရာတန်းနဲ့ချီတဲ့မဲဆန္ဒရှင်တွေလာရောက်မဲပေးခဲ့ကြပါတယ
ကျွေးကျက်ရှစ်ဘီလီယံကျော်ပေးသွင်းရာသီကာလာမှာမြို့တော်ညူဒေလီအပေါ်လူအများရဲ့စိတ်ဝင်စားမှုမှာစုပြုံရရှိလာပါတယ်။တရင်ခုနှစ်ပတ်နေပါကြာမြင့်ပြီးကမ္ဘာအကြီးဆုံးဖြစ်တဲ့အိန္ဒိယရွေးကောက်ပွဲကြီးဟာမေလ19ရက်မှတတိယအဆင့်ကိုကျင်းပပြီးနောက်ပြီးဆုံးမှာဖြစ်ပြီးရလဒ်တွေကိုမေလ23ရက်မှတည်ရှိနိုင်မှာဖြစ်ပါတယ်။ ယုံကြည်၍မရဘူးလို့နာမည်ဆိုးတဲ့ကြော်ကြားတဲ့အိန္ဒိယလူလူသဘောထားစစ်တမ်းများအရအသက်60ရှစ်နှစ်အရွယ်ဝန်ကြီးချုပ်နရင်ဒရာမိုဒီမှာထပ်မံအနိုင်ရဖို့ရေးပန်းစားနေပေမဲ့နေရာအများစုကိုရရှိနိုင်ပွဲမရှိပါဘူး။အတိုက်ခံတို့ကနိုင်ငံရဲ့စီးပွားရေးတိုးတက်မှုမှတ်တမ်းနဲ့ပတ်သက်ပြီးထို့နှက်တိုက်ခိုက်နေမှုတွေကိုလမ်းလွဲစေဖို့မိုဒီဟာဖေဖော်ဝါရီလကပါကစ္စတန်နဲ့ပဋိပက္ခဖြစ်ပွ
India Wujijo Raja Kaniha, Tangoya Shisa Shikunega, Midazu Alaya Kayedra, Yeta, Demo Tasengo, Atom Pugerelo, Pyoja Kerajang, Yahoo Kandiye, Daikan Party Pama, Chasamu, Susue Tadigo, Chipabo, Juban Kebare, Akon Commissioner Bawama, Nangaye Logarego, Yashi Lare, Gijri Waha, Jandan Bientan Lare, India Nangaye Tagwe Edwin, Tikai Kayamu Amyazon to the Upipare, Atangaze Yue, Gijri Waha, Natasadon Kunema, Daily Bine Wunjijo, Sapi Kebi Nabai, Dandomia Kainare, Ludazuga, Gago, Wayai Jajin Abawi, Daikamu Kunakuta Menene, Jondri Kayabi Pipare, Bigare the Rimbama, E. Bima Gusale Lang the Upide, Adashi Malinaha, Tugo, Pitaza the Upijang, Lopo. ကန်ဖတ်ចောင်းဆရာတအုပ်နဲ့အိတ်ခဲចောင်းအစရှိသဖြင့်ရုံရင်ကျန်းတန်းစွာဖော်ပြထားတဲ့လက်ကမ်းစာဆောင်များထွက်လာပြီးနောက်ငိုကြီးချမ59ဖြစ်ခဲ့ပါတယ်လူဦးရေ13.3ဘီလီယံနေထိုင်တဲ့အိန္ဒိယနိုင်ငံထဲမှာ66မြောက်ယခုမဲပေးပွဲမှာမဲဆန္ဒရှင်တန်တရာကျော်ဟာအမတ်နေရာ59ကိုနေရာအတွက်ရွေးချယ်ပေးရမှာဖြစ်ပါတယ် နောက်ထပ်သတင်းတစ်ပုဒ်အနေနဲ့26ကျေမြောက်ယဲလိုဘက်ဆန္ဒပြမှုအတွင်ဆန္ဒပြသူဦးရေအနေဆုံးသို့ကြာစင်းနေဆွဲသတင်းကိုတင်ဆက်ပေးကြပါမယ်။ပြည်သူနိုင်ငံမှာသမရအီမန်နူရယ်မက်ခရွန်ကိုဆန့်ကျင်တဲ့26ကျေမြောက်ယဲလိုဘက်ဆန္ဒပြမှုကိုမေလ12ရက်နေ့ကမြို့တော်ပါရီနယ်ပြည်သူနိုင်ငံမြို့ကြီးအချို့မှာလှောဆောင်ခဲ့ပြီးရောင်းရင်းဆန်ခတ်မှုအချို့ဖြစ်ပွားခဲ့ပေမဲ့ဆန္ဒ
ဆရာဆရာမများဟာယခုသတင်းပတ်ဆန္ဒပြမှုအတွင်ပါဝင်လာခဲ့ကြပါတယ်။ကျောင်းဆရာဆရာမများနဲ့စီလုံးညီညွတ်မှုကိုပြသဖို့ဖြားနေချီတဲ့လူများကစတင်ချီတဲ့ဆန္ဒပြခဲ့ကြတာဖြစ်ပါတယ်။မြို့တစ်မြို့ချင်းစီအလိုက်ဆန္ဒပြသူအရေးအတွက်မှာ2000နဲ့3000အကြာရှိကြောင်း AFP သတင်းထောက်များကခန့်မှန်းထားပါတယ်။မေလ၁၂ရက်က
ဆန္ဒပြသူ1200ရှိကြောင်းပြည်ထောင်ဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။ဆိုပါရေးအတွက်ဟာယဲလိုဖတ်ဆန္ဒပြမှုများဖြစ်ပွားခဲ့တဲ့ကာလတခြားအနေဆုံးအရေးအတွက်ဖြစ်ပြီးဆန္ဒပြမှုစတင်လုံဆောင်ခဲ့တဲ့နိုဝင်ဘာလကပြည်သူနိုင်ငံတော်ဝန်ဆန္ဒပြသူအရေးအတွက်မှာ2000ရှစ်တောင်းနှစ်ထောင်အထိရှိခဲ့ပါတယ်။နှုံမြို့မှာ ကြောက်ခဲများအခြားသောအရာများနဲ့ပြပောင်းနေတဲ့လူအုပ်ကိုရဲတပ်ဖွဲ့ကတိုက်ခိုက်ရာမှာတင်းမာမှုတွေဖြစ်ပွားခဲ့ပြီးဆန္ဒပြသူများထဲမှာလူတအုပ်ထက်မနည်းကို နှစ်ဖုံးတတ်ထားတဲ့ဆန္ဒပြသူအချို့ကယာယီတုံးအတားအဆီးပစ္စည်းများချဖို့ကြိုးပမ်းနေစဉ်ရဲတပ်ဖွဲ့ကမျက်ရည်ယိုပုံအသုံးပြုပြီးလူစုခွဲခဲ့ပါတယ်။ရုံရင်းဆန်ခန့်မှုတွေအတွင်ရဲအရာရှိ10ဦးထပ်မင်းနဲ့ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းရဲတပ်ဖွဲ့တာဝန်ရှိသူများကပြောကြားခဲ့ပါတယ်။ နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မန်စီအနေဖြင့်အလွန်ကောင်းတဲ့ရာသီတစ်ခုပိုင်ဆိုင်ခဲ့ခြင်းဖြစ်တယ်လို့လီဗာပူနေပြကလပ်ချီကျူးရယ်ဆွဲသတင်းကိုတင်ဆက်ပေးကြပါမယ်။လီဗာပူအသင်းနေပြကလပ်ကအမှတ်ပေးပြိုင်ပွဲမှာသူတို့အသင်းကိုကျော်ဖြတ်ပြီးဘိုးဆွဲခဲ့တဲ့ပြိုင်ဘက်မန်စီအသင်းအနေနဲ့အလွန်ကောင်းတဲ့ရာသီတစ်ခုကိုပိုင်ဆိုင်ခဲ့လို့ချီးကျူးခဲ့ပါတယ်။ လေဘာဘူအသင်းဟာအမှတ်ပေးနောက်ဆုံးပွဲမှာဟူအသင်းကိုနှစ်ဂိုးပြတ်အနိုင်ရခဲ့ပေမယ့်အခြားပွဲစဉ်မှာချန်ပီယံဆုအတွက်အဓိကရှင်ပြိုင်နေရတဲ့ပြိုင်ဘက်မန်စီးတီးကလည်းဘရိုက်တန်ကိုအနိုင်ရခဲ့တာကြောင့်ကလော့အသင်းအနေနဲ့ဒုတိယအနေနဲ့သာချိန်နှက်ခဲ့ရတာဖြစ်ပါတယ်။ဂျာမန်လူမျိုးနိပြကလော့ကသူတို့အသင်းထံရမှတ်တမန်အသားနဲ့ပိုးဆွဲခဲ့တဲ့ပြိုင်ဘက်မန်စီးတီးအသင်းကို
ပြီးတော့အသင်းဝန်ထမ်းတွေပေါ်မန်စီးတီအနေနဲ့အခုလိုအင်အားတောင့်တင်းနေသရွေ့အခြားအသင်းတွေကသူတို့ကိုအလွယ်တကူကြောက်ဖြတ်နိုင်မှုဆိုတာမဖြစ်နိုင်ပါဘူး။ဒါကရန်ကိုရှင်းလင်းသေးကြတဲ့ကိစ္စပါ။ကျွန်တော်တို့အသင်းကတော့ချန်ပီယံဆုကိုစုခိုးနိုင်ဖို့ရန်ကိုနီးကပ်တဲ့အခြေအနေတစ်ခုထိပဲရောက်နိုင်ခဲ့တယ်လို့ပြောကြားခဲ့ပါတယ်။ကလော့ရဲ့လီဗာပူးအသင်းဟာအမှတ်ပေးပြိုင်ပွဲမှာရ
တ်တလက်တီကိုအသင်းရဲ့မက်ထရိုပိုလီတာနိုကွင်းမှာဘောလုံးပွဲကစားရမှာဖြစ်ပါတယ်။11ရုပ်တန်ရဲ့နေ့လည်ကင်းသတင်းများကိုတင်ဆက်ပေးခဲ့တာပါ။ကြီးစုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။မင်္ဂလာရှိသောနေ့လည်ကင်းလေးဖြစ်ပါစေရှင်။